ရဲစည်းကမ်းဖောက်ပြန်မှုနဲ့ထောင်နဲ့တနစ်ရှမှတ်ခံခဲ့ရတဲ့ဒုတိယရဲမှူးအောင်မိုးရံနိုင်ကအမှန်တရားတွေထောင်ကျမတော်ဖို့ပဲလိုတယ်လို့မေလ9ရက်နေ့ရုံချိန်ကပြောဆိုခဲ့ပါတယ်။မေလ9ရက်နေ့မနက်ပိုင်းရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာရိုက်တာတင်းထောင်နှုတ်ကို18ချိန်မြောက်ရုံးထုတ်ခဲ့ပါတယ်။ဒီရုံချိန်မှာတော့ဒုတိယရဲမှူးအောင်မိုးရံနိုင်ကယုံကြည်ရတဲ့တရားလူပြသက်သေဖြစ်လာရောက်ထွက်ဆိုခဲ့ပြီးနေ့လယ်ထမင်းစားနားချိန်တရားခွန်ကထွက်မှာတော့ဒုတိယရဲမှူးအောင်မိုးရံနိုင်ကအခုလိုပြောဆိုခဲ့တာဖြစ်ပါတယ်။ရဲမှုဘာပြောလို့ရှိပါတော့မရရဲမှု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 ဒုတိယရဲမှူးအောင်မိုးရံနိုင်ကအမတ်ရှိလုံချိုရင်ရဲတပ်ဖွဲ့ခွဲမှာတာဝန်ထမ်းဆောင်နေစဉ်ကရိုက်တာတင်းဌာနမှတင်းတော်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုအင်တာဗျူးပေးခဲ့တာကြောင့်ဖြစ်တယ်လို့သိရပါတယ်။သူကအင်တာမရဲရင်ပြီးတော့ဒီကဒီကဆရာကြီးကခေါင်းရဲရဲနည်းနည်းတော့ဆရာကြီးရပါတယ်။အဲ့တော့ကျွန်တော်ကဆရာကြီးကအင်တာမကိုမှတ်တာပါလေ။ဘာလို့လဲဆိုတော့သူအမှန်တရားတွေပြောသွားတယ်ဆိုတော့ကျွန်တော်ကြည့်ဝယုံကြည်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ကသူ့အတွက်ရောကျွန်တော်တို့အတွက်ပါပေါ့လေ။ကျွန်တော်မျှော်လင့်တာကအမှန်တရားနဲ့တရားနာတာမှုကတာကင်ရောက်လာတော့တယ်ဒီလိုမျိုးတရားနာတာမှုကိုမြင်လို့တဲ့သူတွေကျွန်တော်တို့လူ့ဖက်ကြီးမှာရှိရဲဆိုတော့သူကရဲရင်းရင်းဒီနေ့တက်တယ်ပြပြီးဆက်ဆူသွားတယ်ဆိုတော့ပြောချင်ပါလား။ဒုတိယရဲမှူးဟောင်းမိုးရံနိုင်ကပြီးခဲ့တဲ့အေဗလ20ရက်နေ့မှာတော့ရိုက်တာတန်းထောင်နှုတ်အမှုနဲ့ပတ်သက်ပြီးတရားလိုပြသက်သေအဖြစ်နဲ့ပထမဆုံးလာရောက်ထွက်ဆိုသွားခဲ့ပါတယ်။ဒီလိုတရားလိုပြသက်သေအဖြစ်နဲ့လာရောက်ထွက်ဆိုသွားတဲ့အခါမှာရိုက်တာတန်းထောင်နှုတ်ကိုထောင်ချောက်စင်ဖမ်းဆီးခဲ့တာဟာမှန်ကန်ကြောင်းအခုလိုထောင်ချောက်စင်ဖမ်းဆီးမှုကိုရဲမှူးချုပ်တင်ကိုကိုကဦးစီးပုတ်ခဲ့တာဖြစ်တယ်လို့ဒုတိယရဲမှူးဟောင်းမိုးရံနိုင်ကထွက်ဆိုသွားခဲ့ပါတယ်။ညလုံးချက်ပူပြီးမှာပါတယ်။ဒီကကဒီစာရတွေကိုပေးဖို့ဆိုပြီးတော့စီစဉ်နိုင်တဲ့ရင်းမှုချုပ်တင်ကိုပြောတွေ့ကြနိုင်နေရအောင်ဒီမှာရေးရခံတာမတူတူအောင်သုတ်ပြရအောင်ဆိုပါတော့အဲ့ဒီအတွက်တကယ်စာရပေးတဲ့လူတောင်မှရေးရခံတာမရှိဘူးမူလီပါမတိပဲနဲ့ဒီစာရယူတာဟိုစာရနဲ့တွေ့ပါတယ်ဆန်းငံတဲ့တင်းတော့တရားပို့ပြီးတော့လုပ်နိုင်ပြီးရပါတယ်ဘူးရယ်နဲ့ကျေကျေလေးပြောပါနေပါပါပါကျေကျေလေးပြောပါရိုက်တာတင်းဌာနမှာတင်းထောက်ကိုဝါလုံးနဲ့ကိုကျော်စိုးတို့အမှုနဲ့ပတ်သက်ပြီးဆက်လက်စီစီနိုင်မှုအတွက်ခရင်တရားရုံးကတော့လာမယ့်မေလ16ရက်နေ့ကိုပြန်လည်ချင်းဆိုလိုက်ပါတယ်ကျွန်တော်တင်းထောက်ရင်းနိုင်ပါအိုအားလုံးတို့အင်တာဗျူးအဲ့ဘက်ကလူတွေပြန်မလာနဲ့တော့